မင်္ဂလာပါရှင်ကျမနာမည်နန်းအီအီမော်မှာဟောက်ရှိတဲ့ရဲ့တည်ထောင်လူဖြစ်ပါတယ်။ဒီနေ့ကျမတို့ပြောမယ့်အကြောင်းအရာလေးရဲ့ထူးခြားချက်ကတော့ relationship အကြောင်းပြောမှာဖြစ်တယ်။ relationship ဆိုတာကအာပေါ့နော်မိဘနဲ့တာသမီးကြားချစ်ချင်းမြတ်တာလည်းဖြစ်နိုင်တယ်လို့ဒီသမီးရေးစားအိမ်အောင်ဘက်ပေါ့နော်အချင်းချင်းထားတဲ့ချစ်ချင်းမြတ်တာလည်းဖြစ်နိုင်တယ်။ဒီနေ့ topic က healthy relationship လို့ပြောခေါ်တယ်။စိတ်လုံခြုံမှုပေးနိုင်တဲ့ချစ်ချင်းမြတ်တာအကြောင်းပြောချင်တယ်ပေါ့နော်။မတို့တွေကဒီကိုဟာ healthy relationship ထဲမှာရှိလားမရှိလားဆိုတာကိုတိုင်းတာနိုင်တဲ့အချက်လေးသုံးချက်ကိုကျွန်မပြောပြချင်တယ်ပထမတစ်ချက်ကဘာလဲဆိုတော့ကိုဟာစိတ်လုံခြုံမှုရှိတယ်ဒီပေါ့နော်ချစ်ချင်းမြတ်တာတွေမှာရှိနေတယ်ဆိုရင်အပေးအယူဆိုတာမျှတာတယ်ပေးယူဆိုတာဘာလဲဆိုတော့နားလဲမှုပေါ့ကိုဟာသူ့ကိုစူးစမ်းပြီးနားလဲပေးတဲ့လောက်သူကလည်းကိုယ့်ကိုတူညီတဲ့တုံ့ပြန်မှုပြန်ပေးတယ်။အမရင်တော့ကနားမလဲနိုင်တော့မှစူးစမ်းပြီးပြန်နားလဲပေးတယ်။ကိုဟာသူ့ရဲ့မိသားစုဆွေမျိုးတိုင်းဝိုင်းကိုထည့်ပြီးစဉ်းစားပေးတယ်ဆိုရင်လည်းသူကလည်းကိုယ့်ကိုအဲ့လိုတုံ့ပြန်မှုပြန်ပေးတယ်ဆိုတာကမျှတာတယ်ပေါ့နော်။ကိုယ့်ဘက်ကလည်းပြန်စဉ်းစားပေးတယ်။ဒီလိုမျှတာတဲ့ဒီနားလဲမှုဆိုတာလိုအပ်တယ်ဒုတိယတစ်ချက်ကဘာလဲဆိုတော့ဒါအမြဲတမ်းကျမတို့တတိမထားမိပဲနဲ့ကြုံနေရတဲ့ဟာအဲ့ဒါဘာလဲဆိုစိတ်ပင်ပန်းမှုပေါ့နော်အခုမှအားဖြင့်ကိုကသူကကိုအမြဲတမ်းဝေဖန်နေရပေါ့နော်ကိုရဲ့ဒီအလုံးလုံးပုံနေပုံထိုင်ပုံစားပုံဝတ်ပုံအကုန်လုံးကိုဝေဖန်နေတတ်တဲ့လူတယောက်နဲ့ရှိနေတယ်ဆိုရင်ကိုရဲ့စိတ်လုံခြုံမှုရနိုင်မှုဥပမာအားဖြင့်သူဘလို့ထင်မလဲသူဘလို့ပြောမလဲသူကိုအများစိတ်ဆိုးမလားဒါတွေပဲချိန်လုံးစဉ်းစားနေရတယ်ဆိုရင်ကိုစိတ်ထဲမှာလုံခြုံမှုဆိုတာမရှိနိုင်ဘူးစိတ်ပင်ပန်းမှုဆိုတာအရင်ဖြစ်စေတယ်နောက်တစ်ခုကပါလဲဆိုတော့အမြဲတမ်းဒီပေါ့နော်ကိုယ့်ရဲ့ခန္ဓာကိုယ်ကိုဝေဖန်နေတတ်တဲ့လူဆိုရင်ဒါကိုယ့်ရဲ့စိတ်လုံခြုံမှုပေးနိုင်ဘူးကိုကလည်း healthy relationship ကိုတည်ဆောက်ချင်နေဆိုရင်သူ့ရဲ့ဒီပေါ့နော်ဒီခန္ဓာကိုယ်အပြုအမူပြောဆိုတွေကိုဒီဝေဖန်တတ်တဲ့လူမဖြစ်ဖို့လိုတယ်ဒါမှပဲကိုကဒီပေါ့တယောက်ကိုတယောက်စိတ်လုံခြုံမှုဆိုတာပေးနိုင်တာပေါ့နော်နောက်တစ်ခုကပါလဲဆိုတော့ယုံကြည်မှုဒါကတော့လူတိုင်းနားလည်မှာပါ trust ဆိုတဲ့ယုံကြည်မှုရှိဘူးဆိုရင်တကယ်ကိုစိတ်လုံခြုံမှုရှိတဲ့ဒီချစ်ချင်းမြတ်တာတိဆောက်ဖို့ခက်တယ်ဒါတွေကမိသားစုထဲမှာလည်းအတူတူပဲပေါ့နော်ကိုဟာကိုရဲ့တာသမီးကိုယုံကြည်တယ်စိတ်ချတယ်ဆိုရင်ကလေးကလည်းဒီခံစားချက်ကိုရတယ်ရတဲ့အတွက်ကြောင့်ကိုကသူကလည်းကိုကိုပြန်ပြီးတော့စိတ်ချယုံကြည်တယ်ဒီလိုပဲကိုရဲ့ပေါ့နော်ဒီဒီလိုပဲကိုယ်ဟိုတမီးစားပွားမှာဆိုရင်လည်းအလိုပဲသူပဲသွားနေရလဲဘာလုံးနေရလဲဘသူနဲ့စကားပြောတာလဲတစ်ချိန်လုံးဒီလိုမျိုးစစ်ဆေးတယ်တယောက်နဲ့တယောက်ပြန်လန်ဒီလိုစစ်ဆေးနေတယ်ဆိုရင်ယုံကြည်မှုစွာမရှိတဲ့အတွက်ကြောင့်တယောက်ကိုတယောက်လဲဒီချစ်ချင်းမြတ်တာ relationship ထဲမှာရှိနေတဲ့အချိန်မှာစိတ်လုံခြုံမှုစွာမရနိုင်ဘူးပေါ့နော်ဒါကြောင့်မို့လို့ယုံကြည်မှုရှိအောင်တည်ဆောက်ဖို့လိုတယ်ပေါ့နော်တချို့တွေကဒီယုံကြည်မှုနဲ့ပတ်သက်ပြီးတော့ဘာတွေလဲတတိထားဖို့လိုလဲဆိုတော့တချို့တွေကရှိရဲ့ရှေ့တစ်မျိုးနောက်မှာတစ်မျိုးပြောတယ်ကိုနဲ့ကြတော့ဟိုကိုတကယ်ယူဆိုင်တယ်ဒါပေမဲ့တငယ်ချင်းတွေရှိမှကြတော့ဒါမျိုးမလုပ်ချင်ဘူးဒါမျိုးတွေဆိုတာကြုံမှုကြမယ်ထင်တယ်เนาะအဲ့လိုမျိုးကြုံတဲ့အချိန်မှာကိုနားလဲရမှာကကိုတတ်မိုးထားတာ ਨੇ သူ့ရဲ့ဒီပေါ့เนาะသူများသူ့ကိုဘယ်လိုထင်မလဲဆိုတာတတ်မိုးထားတာ ਨੇ မတူဘူးဖြစ်နေတယ်ဒါတွေကကိုရဲ့ယုံကြည်မှုကိုလည်းပြည့်ယွင်းစေတယ်ဒါတွေကတတိထားရမယ့်အချက်တွေပေါ့เนาะ relationship ဆိုတာအမှန်တော့လူတစ်ယောက်ရဲ့ဘဝမှာအရန်ကိုအရေးကြီးတဲ့အချက်ပါ relationship အဆင်မပြေရင်အလုံးလဲအဆင်မပြေဘူးစာလဲမလုံးနိုင်မှုကိုဟိုကိုအိမ်တော်ရင်းအဆင်မပြေတော့မှကိုကလေးကိုကောင်းကောင်းထိန်းရမထိန်းနိုင်ဘူးဖြစ်နိုင်တယ်ဖြစ်တတ်ကြရပေါ့နော်အဲကြောင့်မို့လို့ healthy relationship ဆိုတာကိုတည်ဆောက်နိုင်ပါစေတည်ဆောက်ဖို့အရန်ရေးကြီးတယ်ကိုအလုံးကဲ့သို့အရေးကြီးရယ်ဆိုတာလေးကိုကျွန်မပြောပြချင်ပါတယ်ကျေးဇူးတင်ပါတယ်